Halloween Minglava Kimya. They wa yu yu shane ga pian lai chozo lai ba de. Chuno ye de wa yu yu shane a so yin be de yin de ya mya ne logi pinya ya mya go tin pe ni de shane de khu phit ba de. Chuno ye tin se mu ha mait swe mya twa a chou de zon de ya shi mae so yin like o mai mya win ye nai de lo. Subscribe so de ani yau sa dan go ma nai ya thi yin le. ໄປເຖົ້າບໍ່ຕ້ອງສູ່ອັບပါແດ່ເມິດຊວຍຍາດ້ວຍອະກ້າວຊົງພິອອງຕင်ເສັດໄປຫນີວ່າແດ່ເຈຊູຕင်ပါແດ່ຄະເນຍຕາທະມີອ່າລົງມິງລາວ່າສຍາກໍເປດິນຍະດຍາສຍາທຸມຍອງຜິດပါແດ່ສຍາດີນີ້ປ້ອງປ້າຕໍ່ແມ່ຍະດຍາລີ້ຫະບໍເນາະສຍາລູອຍັດເສັນແມ່ນນານີ້ປີ້ໂອງວຍວິນລາໃສ່ແມ່ຍະດຍາລີ້ຫູສຍາປ້ອງປ້າໄປຕໍ່ມາຜິດပါແດ່ເນາະ ငွေကြေးခက်ခဲနေရတဲ့သူတွေအတွက်ပေါ့နော်အဖက်ဖက်ကနေပြီးတော့လဲငွေဝင်လာအောင်အရက်ဆက်မျက်နာနေပြီးတော့လဲနော်မိမိထံကိုငွေဝင်လာသေးတဲ့ယရိယာလေးဖြစ်ပါတယ်ဆရာတို့လူတယောက်ကပေါ့နော်ငွေဝင်ဖို့အတွက်ဆိုရင်ငွေကန်ကောင်းဖို့လိုပါတယ်လက်ပွင့်နေဖို့လိုပါတယ်ငွေဝင်လန်းပွင့်နေဖို့လိုပါတယ်နော်အဲ့ဒါကြောင့်အဲ့ဒါမှငွေဝင်မှာဖြစ်ပါတယ်နော်လူတယောက်ကငွေဝင်ဖို့ဆိုတာဆရာတို့အဖက
ဒီမြန်နာနေပြီးတော့ဗောနော်မိမိထံကိုငွေအမြန်ဝင်လာစေမဲ့ယရိယာလေးကိုဆရာပြောပြမှာဖြစ်ပါတယ်ဒီယရိယာလေးပြုလုပ်ပြီးပြီဆိုတာနဲ့ဗောနော်ဆရာတို့၄ရက်အတွင်းမှာပဲငွေအမြန်ဝင်လာပါလိမ့်မယ်နော်ငွေတိတိတတဝင်လာပါလိမ့်မယ်အရက်ဆက်မျက်နာနေပြီးတော့လေငွေဝင်လာပါလိမ့်မယ်ဒီယရိယာလေးကဆရာကိုယ်တိုင်တေချာတွက်ချက်ပြီးတော့မှယရိယာပေးတာမဟုတ်လို့ဗောနော်ငွေအမြန်ဝင်လာအောင် เนาะอเยเสญญานาญีပြီးတော့ဗောနော်ငွေအမြန်ဝင်လာအောင်ဆရာအာမခံပါတယ်ဒီယရိယာလေးကိုပြုလုပ်ပြီးပြီဆိုတာနဲ့၄ရက်အတွင်းမှာပဲအเยเสญญานาญีရောအဖက်ဖက်ကနေရောငွေဝင်လာပါလိမ့်မယ်ဒီယရိယာလေးကိုငွေဝင်ကျန်းကျင်နေတဲ့သူတွေတူတီသီတီပေါက်ကျင်နေတဲ့သူတွေဈေးရောင်းကောင်းကျင်နေတဲ့သူတွေအယောင်းဝယ်ကောင်းကျင်နေတဲ့သူတွေငွေများများဝင်ကျင်နေတဲ့သူတွေအเยเสญญานาญีပြီးတော့ငွေအမြန်ဆုံးဝင်ကျင်နေတ
ဒီယတရားလေးကိုမပြောပြခင်မှာပေါ့เนาะဆရာဘေးတင်ထူးမြောင်ဆိုတဲ့ပေါ့เนาะဘေးတင်ထူးမြောင်ဆိုတဲ့ဆရာရဲ့ဒီ page ကိုလိုက်လောက်ထားပေးပါ follow เนาะအလက်ကားတော့အာမခံနိုင်ပါဘူးဆရာယတရားလေးတွေကကုသိုလ်ပြုယတရားလေးတွေဖြစ်လို့ဆရာအာမခံနိုင်တာဖြစ်ပါတယ်เนาะအလက်ကားတော့အာမမခံနိုင်ပါဘူးဆရာယတရားလေးတွေကကုသိုလ်ပြုယတရားလေးတွေဖြစ်တော့ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုနေ့စဉ်ဆုံးကပ်ပြီးတော့ကုသိုလ်ယူရယ်ဆိုတာဆရာတို့ပေါ့เนาะဗုဒ္ဓဘာသာဝင်တယောက်အနေနဲ့ကိုယ်ကိုနှစ်ကောင်းနှစ်မြတ်တရားလေးစောင်းရှောက
ောင်း20နှစ်မှာပြုလုပ်ရမှာဖြစ်ပါတယ်ဆရာတို့25ရက်နေ့တရက်ထဲပဲပြုလုပ်ရမှာဖြစ်ပါတယ်နော်ဆရာတို့25ရက်နေ့ပေါ့နော်မနေ့6နာရီကနေပြီးတော့မနေ့17နာရီခွဲတွင်ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဆရာတို့တန်မြာရီ3ခွက်ကတ်လူရမှာဖြစ်ပါတယ်တန်မြာရီ3ခွက်ကတ်ပါကတ်ပြီးပြီဆိုတာနဲ့ပေါ့နော်ဆရာတို့တန်မြာရီပေါ့နော်တန်မြာရီဆိုတာတန်မြာဒီနဲ့ဖြော်လဲရတယ်ဒါမှမဟုတ်ဆရာတို့တံမြာရီဖြော်ပြီးသားပလင်းလေးတွေပေါ့နော်အဲ့လိုမျိုးလေးတွေလည်းကတ်လို့ရပါတယ်အဓိကတံမြာရီဖြစ်ဖို့ပဲအရေးကြီးပါတယ်တံမြာရီ3ခွက်ကတ်မယ်ပြီးရင်စီမီအဖြူရောင်နှစ်တိုင်းမြတ်စွာဘုရားကိုကတ်လို့မယ်ကတ်လို့ပြီးပြီဆိုတာနဲ့ပေါ့နော်ဆရာတို့17မီငိမ့်အောင်လို့တံမုတ်တွေကားတာကို17ခေါက်ရွတ်ပါမယ်ရွတ်ပြီးပြီဆိုတာနဲ့ဒီရတရားလေးပြုလုပ်လို့ပြီးပါပြီဒီရတရားလေးပြုလုပ်ပြီးပြီဆိုတာနဲ့ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကို25ရက်နေ့မှာတံမြာရီနဲ့စီမီပူဇော်ကတ်လို့ပါတယ်ကတ်လို့ရတော့စေတနာတရားတရားမေတ္တာများကြောင့်တပည့်တော်ဒီနော်ကြည့်လို့ AB ပန်းလို့မွေးပါစေအရက်10မျက်နှာအရက်10မျက်နှာအရက်4မျက်နှာမှာငွေများတပည့်တော်ထံဝင်လာပါစေဒီထက်မကသာသနာပြုနိုင်ပြစေဆိုပြီးတော့ဆရာတို့ဆုတောင်းမယ်ဆုတောင်းပြီးပြီဆိုရတဲ့ဒီရတရားလေးပြုလုပ်လို့ပြီးပါပြီဒီရတရားလေးပြုလုပ်ပြီးပြီဆိုရတဲ့4ရက်အတွင်းမှာပဲအရက်10မျက်နှာနေပြီးတော့ငွေဝင်လာပါလိမ့်မယ်နော်ဆရာအရေးကြီးရမှာကျင်တာဒီရတရားလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ထားပေးပါမ
ဒီမိရဲ့တငယ်ချင်းတွေမိတ်ဆွေတွေဆွေမျိုးတွေမိသားစုတွေကိုလည်းမျှဝေပေးပါဒီဗီဒီယိုလေးကိုแชร์ပြီးတော့မှယရီယာလေးလောက်ပါဒါမှတခြားခုနှစ်ရသားသမီးရေမြင်တော့ไลค์တုတ်တဲ့ခါကြတော့ကိုကကုသိုလ်မျှဝေပေးပြီးသားလည်းဖြစ်တယ်ကုသိုလ်ဆုပြီးသားလည်းဖြစ်တယ်ငွေလည်းများများဝင်ပေးပါတယ်အဲဒါကြောင့်မို့ဒီယရီယာလေးကိုတည်တည်ခြားခြားလေးနော်ဒီဗီဒီယိုလေးကိုแชร์ပြီးတော့ဒီယရီယာလေးကိုတည်တည်
ဒီစီယာစီမှာယရိယာလာအဲ့လို့ရပါပြီစီယာစီမှာယရိယာအဲ့တဲ့လူတွေအကုန်လုံးကိုဆရာကအာမခံတဲ့ယရိယာပြုလုပ်ပေးတာဖြစ်ပါတယ်စီယာစီမှာယရိယာအဲ့တဲ့လူတွေအကုန်လုံးကိုဆရာကငွေဝင်စေရအာမခံပါတယ်စီယာစီမှာယရိယာအဲ့ချင်တယ်ဆိုရင်ဆရာရဲ့ Viber ဖုန်းနံပါတ်ဒါမှမဟုတ်ဆရာရဲ့ဒီ page message ချပါမှာလာမေးလို့ရပါတယ်เนาะဆရာဒီ25ရက်နေ့အတွက်ရှောင်အားမှာဝတ်သားမစားပါနဲ့25ရက်နေ့မှာဝတ်သားကိုရှောင်ပေးပါ25ရက်နေ့မှာဒီတံမြာရေရတရားကိုပြုလုပ်ကြတဲ့ခွန်ရတာသမီးအားလုံးငွေဝင်ကျန်းကြပါသည်လို့ဆရာဆုတောင်းပေးပါတယ်အားလုံးပဲကျေးဇူးတင်ပါတယ် on yourself.